ဒီနေ့တော့စိတ်ညစ်နေတဲ့စိတ်တကြနေတဲ့လူငယ်တွေအတွက်ကိုစိတ်တခွန်အားဖြစ်စေမယ့်အကြောင်းအရာတစ်ခုကျွန်တော်ပြောချင်ပါတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကဘာကျော်မင်းသားကြီးတယောက်ဖြစ်တဲ့ Rambo လို့လူသိများတဲ့ Seven Star Stallone အကြောင်းဖြစ်ပါတယ်။သူကချမ်းသာတဲ့မိသားစုကနေမွေးဖွားလာခဲ့တာမဟုတ်ပါဘူး။သူ့အဖေကစပင်ညက်ဆရာတယောက်ဖြစ်ပါတယ်။သူ့အမေကတော့ဘေးရင်ဆရာမတယောက်ဖြစ်ပါတယ်။သူဟာငငယ်လေးကတည်းကဘာဖြစ်ချင်တာလဲဆိုတော့မင်းသားတယောက်ဖြစ်ချင်တာဖြစ်ပါတယ်။အဲ့တော့မင်းသားဖြစ်ဖို့အတွက်အခက်အခဲကဘာရှိနေလဲဆိုတော့သူမွေးတုန်းမှာမွေးကကမှာမွေးတဲ့အချိန်မှာပေါ့လေဆောင်းဝင်ရဲ့မာရင်းချက်ကြောင့်မို့သူ့ရဲ့ဘယ်ဘက်မျက်နှာတစ်ချမ်းဟာလေးဖြတ်သွားခဲ့ပါတယ်လေးဖြတ်တဲ့အခါမှာသူကစကားပြောဖို့အခက်အခဲရှိတယ်စကားပြောတဲ့အခါမှာဘလုံးပထွေးဖြစ်တယ်နောက်ပြောမှရုပ်ပိုင်းဆိုင်ရာလည်းချိုးရင်းသွားခဲ့ပါတယ်အဲ့လိုချိုးရင်းတဲ့အကြောင်းအရာဖြစ်လာတဲ့အခါမှာသူဟာမင်းသားတယောက်ဖြစ်လာပြေလို့ပြောင်းဝင်ခဲ့ပါတယ်အဲ့တော့တမိုင်းတစ်လျှောက်မှာဒီလောက်နာမည်ကြီးတဲ့မင်းသားဟာဒါသူဒီတက်တရားမြောက်မင်းသားတယောက်ဖြစ်ပါတယ်ကျွန်တော်တို့ဘဝမှာဘလောက်သက်ခက်ခဲတယ်ပြောပြောကို့မှာဘလို့အားနေချက်တွေရှိတယ်လို့ပဲထင်ကို့မှာပန်းတိုင်ရှိတယ်က
ကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားမယ်ဆိုလို့ရှိရင်ဒေဂျာဘောက်ရောက်မှာဖြစ်ပါတယ်။အခုဒီမင်းသားကြီးစတာလုံးဆိုလို့ရှိရင်မျက်နာကလေတန်းဖြတ်ထားတာသို့တော့သူရောက်အောင်သွားနိုင်ရဲ့သူ့ဘောက်ကိုသူဖြစ်အောင်ဖြင်းမြောက်အောင်လုပ်နိုင်ရဲ့အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်တွေရောကို့မှာဘာအားနည်းချက်ရှိလဲဘာဆိုးရွားရအားနည်းချက်ရှိလဲစဉ်းစားမိပါနဲ့အားနည်းချက်မဟုတ်ပါဘူးကျွန်တော်တို့အားတာဖို့အတွက်စ조사ရမယ့်အချက်ဖြစ်ပါတယ်အဲ့တော့သူဒီအဲ့ဒီခေတုံးက1986ခုနှစ်ပတ်ချာလေမှာဒီရုပ်ရှင်ကနေပြီးတော့ရရှိတဲ့ငွေဒေါ်လာတန်း200လောက်ကျောင်းရရှိခဲ့ပါတယ်။အောင်မြင်ဆုံးရုပ်ရှင်တစ်ခုဖြစ်ခဲ့ပါတယ်။ Okay အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ရောဘာလို့သင်ခန်းစာရလိုက်ကလဲ။စကားတစ်ခုပဲကျွန်တော်ပြောချင်ပါတယ်။မင်းအရှုံးမပေးသေးသေးနဲ့မရှုံးသေးဘူးဆိုတဲ့စကားပဲဖြစ်ပါတယ်။အဲ့တော့ဒီဗီဒီယိုအဆုံးထိအောင်ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်ကတော့အကူညံလင်းအောင်ပါ။